မြမမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောပန်းတရေတခါကအင်္ဂလန်နိုင်ငံကရွာတရွာမှာဆုံးမကြီးတယောက်ရှိတယ်။သူမမှာခွက်ဆိုးဆိုတဲ့သားတယောက်ရှိတယ်။အဲ့ဒီရွာမှာရိုစီဆိုတဲ့အပြူချောလေးဟာရွာရဲ့ကိုးနောင်ကိန်းပန်းနောင်ကိန်းအလှပကေးလေးပေါ့။ခွက်ဆိုးဟာရိုစီကိုချစ်ကြိုက်လို့ပိုးပန်းပေမဲ့ရှေ့ကိုကျမမချစ်နိုင်ပါဘူး။တကယ်တော့ရိုစီဟာယိုသားအေးချမ်းနဲ့ယာသမားလေးတွန်ကိုသာညတာမျှတာမို့ခွက်ဆိုးဟာအသေးကွဲရလေတော့တယ်အသေးကွဲရပါပြီဗျာအာဟာဟာဆုံးမကြီးဟာသူမရဲ့သားကိုအသေးကွဲအောင်လုပ်တယ်တုံနဲ့ရိုစီတို့ကိုအခဲမကြီးဖြစ်ပြီးတွေ့ကြသေးတာပေါ့ဘင်းတို့နှစ်ယောက်ကိုမရရအောင်ခွဲပြီးရိုစီကိုငါသားနဲ့ပေးစားရမယ်ဟိဟိဒီလိုနဲ့တုံနဲ့ရိုစီတို့ဟာမိဘရေကလည်းသဘောတူတဲ့အတွက်လက်ထပ်ထိမ်းမြတော့တယ်။ဆုံးမကြီးလော်ရာဟာမင်္ဂလာပွဲအတွက်နှပါတဲ့ပန်းအိုတစ်လုံးလက်ဖွဲ့လေးတယ်။အိုးပန်းအိုလေးကလည်းလှပန်းပွဲနဲ့ပန်းဖူးလေးတွေကလည်းလှလိုက်တာ။ရိုစီဟာပန်းအိုလေးကိုသဘောချလွန်းတဲ့အတွက်သူတို့ဇနီးမောင်နှံရဲ့မင်္ဂလာအိတ်ခန်းထဲမှာအမျက်တနိုးထားလေတယ်။ညာလဲရောက်ရောလာပြီညရဲ့လာရောက်ဟာမင်္ဂလာအိတ်ခန်းထဲကိုပရင်းပေါက်ကတဆင်ဖြာကျလာလျာလာရောက်နဲ့ထိတွေ့တဲ့ဆိုရင်ပဲပန်းမွင့်ဟာကြီးမားလာပြီးပွင့်ရက်နဲ့တွေထွက်ပေါ်လာတယ်ပန်းမူဟာလည်းပွင့်အားလာကအေယာမပန်းမွင့်ကြီးဖြစ်လာလေတယ်ပြင်းထန်ဆူးရှားလာတဲ့ပွင့်ရက်နဲ့ကြောင့်ရိုစီဟာဥစွာနိုးသွားပြီးဟိုပန်းမွင့်ကြီးကမှွေးလိုက်တာမောင်မထပါအောင်ဟုတ်တယ်ပြီးတော့ပန်းမွင့်ကြီးကလည်းအကြီးကြီးဖြစ်လာပါလားဟုတ်တယ်နော်ပန်းဖူးကြီးကလည်းပွင့်အားပြီးပန်းပွင့်ကြီးဖြစ်သွားပြီနော်သူတို့ဇနီးမောင်နှံဟာအံ့ဩလွန်းလို့အိယာကထာပြီးပန်းမွင့်လေးနားကိုကတ်ကတေချာချီရှုလိုက်စဉ်ပန်းငုံပွင့်ကြီးဟာရိုစီတို့ကျင်စာဦးဇနီးမောင်နှံကိုရုတ်တရက်ဆွဲဆုပ်ယူလိုက်ကပွင့်ပတ်တွေးဟာလေချက်ချင်းပြန်ကုန်သွားလေတော့တယ်။အိုးဒုက္ခပါပဲ။ဒီအထဲမှာပိတ်မိနေပြီ။ဘယ်လိုလုပ်ရမလဲ။မငူပါနဲ့ချစ်ရဲ။မောင်လည်းရှိနေတာပဲ။ဟုတ်တယ်။မကြောက်နဲ့ကျုပ်လည်းရှိတယ်။အိုးကျုပ်ကလေးတကောင်ပါလား။ဟုတ်တယ်။ကျုပ်နာမည်ဟက်ဂရီတဲ့။တန်းဝင်ကြီးဆွေယူလိုက်တုန်းကခင်ဗျားတို့နဲ့အတူပါလာခဲ့တာပဲဗျ။အခက်အခဲဖြစ်လာရင်လွတ်မြောက်အောင်ရုန်းကန်ရမှာပဲဗျ။လောက်ခောက်ရောက်သူချင်းကူညီရမယ်။ဒီမဘူပါနဲ့ဒါဆုံးမကြီးလော်ရာရဲ့လက်ချက်ပါပဲအဲ့ဒီဆုံးမကြီးလက်ကလူမြဆေဖို့ကြုတ်ကူညီပါမယ်နောက်နေ့မနက်မိုးလဲလင်းရောနေအလင်းရောင်နဲ့ထိတွေ့ရဲဆိုရင်ပဲပန်းဝင်ကြီးနဲ့ပန်းငုံဟာမူလအတိုင်းပြန်လဲသင်းငယ်သွားတော့တယ်တို့သားနဲ့တို့သမီးဘယ်ရောက်သွားကြပြီလဲဟာဟုတ်တယ်ရှာကြပါဦးရှာကြပါဦးရှာကြပါဦးဟာသူတို့သားနဲ့သူတို့သမီးပြောင်းဆုံးနေတဲ့အတွက်တရွာလုံးပွက်လောရိုက်ကုန်နေတယ်။မိခင်ဆုံးမကြီးရဲ့စေခိုင်းချက်အရခွက်ဆိုးဟာမင်္ဂလာအိမ်စီရောက်လာပြီးသူတို့သားနဲ့သူတို့သမီးကိုကျွန်တော်လဲဝိုင်းရှာပေးမယ်။ခွက်ဆိုးဟာဟိုရှာသလိုဒီရှာသလိုလှုပ်ရင်းလူအလစ်မှာအိတ်ခန်းထဲဝင်ကပန်းအိုးကိုမထုတ်ခဲ့ပြီးလူရိတ်လူကြီးကြီးကသူ့အိမ်ကိုခတ်တုတ်တုတ်တဲသွားလေတယ်။ညာလဲရောက်ရောလာရောက်နဲ့ထိတွေ့ရဆိုရင်ပဲပန်းအိုးတဲကပန်းဝင်ကြီးကြီးမားလာသလိုပန်းငုံကြီးဟာလည်းကြီးမားဖွင့်အားလာရအထဲကနေတောင်နဲ့ရိုစီတို့အပြင်ကျွက်ကလေးဟေဂရီပါခုံထွက်လာခဲ့ကြတယ်ခွက်ဆိုးဟာတော့ကိုဖမ်းချုပ်လိုက်ပြီးမလုံနဲ့သေသွားမယ်တိုင်တိုင်မှာကျိုးနဲ့ချီထားလိုက်တယ်ကဲရိုစီမင်းခုငါးလက်ထဲရောက်နေပြီနော်သိလားဟာဟာဟာမင်းရဲ့ချစ်ကိုငါရတော့မယ်လေဟဲဟဲဟဲ။ဦးတမချစ်ကိုပေတာတော့မရစေရဘူးမှတ်ထား။အော်အေးအေးမင်းကပဲမာနိုင်မလား။ငါကပဲပြော့အောင်လုပ်နိုင်မလား။တွေးကြသေးတာပေါ့။ဟာဟာဟာ။ခွက်ဆိုးဟာရိုစီကိုပါတိုင်မာကျိုးနဲ့ချီထားလိုက်တော့ရင်ပြီးတာနဲ့ခွက်ဆိုးဟာအရက်ထက်တော့ဖို့အခန်းအပြင်ကိုထွက်သွားလေတယ်။ခွက်ဆိုးမရှိတော့တာနဲ့
ကျော်ကလေးဟစ်ဂရီဟာတွမ်နဲ့ရိုစီတို့ကိုချီနှောင်ထားတယ်ကျိုးရီကိုသူ့ရဲ့ထက်လာတဲ့သွားရီနဲ့ကိုက်ဖြတ်ပေးလိုက်တယ်ကျိုးရီပြေးသွားတာနဲ့တွမ်ဟာအခန်းထောက်ကတစ်သားတို့ကိုယူပြီးအခန်းထဲပြန်ဝင်လာတဲ့ခွတ်ဆိုးကိုကဲကွာအဲဒီနောက်မှာတော့တွမ်တို့ဇနီးမောင်နှံလွတ်မြောက်လာခဲ့ရပြီးအကြောင်းဆုံးတည်သွားတဲ့ရွာသူရွာသားတွေဟာလော်ရာတို့ဆုံးမကြီးတားမိကိုဝိုင်းဝန်းရိုက်နှက်ပြီးဟေးဟာဟွာဒီရွာကိုနောက်ဘယ်တော့မှမလာခဲ့ကြနဲ့ရွာကနေအမီးတိုင်ပေါင်းထုတ်လိုက်ကြတော့တယ်ဘေးရန်ကင်းရှင်းသွားပြီးမို့ထွန်နဲ့ရူစီတို့ဇနီးမောင်နှံဟာတသက်တာလုံးပျော်ရွှင်စွာလက်သွဲသွားနိုင်သလိုသူတို့ရဲ့ကျေးဇူးရှင်ကြွက်ကလေးဟစ်ဂရီကိုလည်းအိမ်မှာဆောက်ရှောက်ကြွေးမွေးထားလီတော့တယ်ဒီဇလန်းကလေးဟာဒုက္ခရောက်သူချင်းစာနာစိတ်နဲ့ရိုင်းမင်းကူညီတဲ့ကြောင်းအတိတရားရရှိစေပါれ။ Teacher အားပေးကြတော့ပရိသတ်ပေါ့စိတ်ချမ်းသာခြင်းဝိညာဉ်မှန်ကြီးပြည့်စုံပါစေလို့မြတ်မှုမှုနေစာမြန်မာပြည်တာကုသအပ်ပါတယ်။